先培养是韩队个门克雷队个提管干管马西的阿泰马每天队要巴巴拉培养每有帕有队个切手两年标款西巴拉培养的是韩队哈阿米有的米队呢巴达比阿巴那米有西巴的阿里阿巴那米有个巴队来输赢巴塔马阿巴个阿米有的米队个กามยากาไซเนที่ด้วยกันด้วยแม้สุยิงตังกะไดไดอาบัตตินบาเดดุริยะอาบัตกะมิเกณฑ์ฤกูที่ด้วยกันด้วยแม้สุยิงทุกข์อาบัตตินบาเดดาหายะหันตอมะอณีภิอมโยทมิฤเนปัตตะปิตึ่นยอกลาไนเดอาบัต2မျိုးဖြစ်ပါတယ်มิโอภาโอฤกูฉีซุลက်เนปิゅขွင့်ရှိပါသလားဆိုတာကတော့အသက်အရွယ်ကြီးရင်ပြီးအိယာแท้แลနေတဲ့มิโอภาโอများဆိုရင်တော့ပြုစုလုံကျွေးမဲ့သူမရှိပါကပြုစုပေးကောင်းပါတယ်အရှင်ဖေရတပည့်တော်မသည်ယောက်ျားဆုံးသွားပြီး6နှစ်တာတော်တွင်တွင်မိမအချင်းချင်းယူထားပါတယ်တပည့်တော်မမှာအပြည့်ရှိပါသလားဖေရတဲ့ပါလောကတုတ်မှာမိစ္ဆာဓမ္မဆိုတာရှိပါတယ်မိစ္ဆာဓမ္မဆိုတာပုံမှန်မဟုတ်တော့မှားယွင်းတဲ့အကျင့်ကိုဆိုလိုခြင်းဖြစ်ပါတယ်ယောက်ျားယောက်ျားချင်းမိမချင်းလိင်တူပေါင်းသင်းနေထိုင်ခြင်းဟာပုံမှန်မဟုတ်သောမှားယွင်းတဲ့အကျင့်ဖြစ်ပါတယ်။အဲ့ဒီလိုပုံမှန်မဟုတ်သောမှားယွင်းတဲ့အကျင့်တွေကိုကျင့်လာကြမယ်ဆိုရင်နှကောင်းနှမ်းမြတ်တွေဟာယုံမုံလာကြတဲ့အတွက်ယာတိဥဒ္ဓတွေဖောက်ပြန်ပြီးဒုဗ္ဗိခန္တရာကအငတ်ဘေးတထန္တရာကလက်နက်ဘေးရောကန္တရာကယောဂဘေးတွေဆက်ရောက်လို့လူတွေတက်တန်းတူလာကြပါလိမ့်မယ်။ဒါဟာမှားယွင်းတဲ့မိစ္ဆာဓမ္မကြောင့်ဖြစ်ပေါ်လာတဲ့အပြစ်ဒစိတ်ဒေသဖြစ်ပါတယ်။